အမိတွေ့တင်ကားရဲ့ကားဆရာကိုမြမစစ်တပ်ကတနပ်ပြစ်ခတ်ပြီးငွေတောင်းခံတဲ့တရင်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။တအားနာမလို့တမဟာကစစ်တေတာမုဆယ်မြို့နယ်မန်ယူတရားငါးမိုင်အုပ်စုအောက်နမ်ဟွေကြီးရွာအနီးကဘောလုံးကွန်းနားမှာမိတွေ့တင်ဆောင်လာတဲ့ကားရဲ့ကားဆရာကိုမြမစစ်တပ်ကတနပ်ပြစ်ခတ်လို့ကားဆရာဦးညီလာရဲ့ဘဲဘဲပေါင်မှာဂျီဆန်နယ်ယာရဲ့ရှိသွားခဲ့ပါတယ်။ အချိန်ကတော့မနေ့စောစောသုံးနာရီဝန်းကျင်ဖြစ်တယ်လို့ဦးညီလာနဲ့အတူလိုက်ပါနေတဲ့ကားစပီယာစီကတီးရပါတယ်။ဦးညီလာဟာနှုတ်ခမ်းမျိုးနဲ့လယ်လောက်ကြီးဝါစာတီးဖြစ်ပြီးမိသားစုစာဝတ်နေရေးဖြစ်ရှိမှုအတွက်နမကာကနဲ့နှုံတောင်းဘက်ကိုမိသွေးရောင်းဖို့မိသွေးတင်ကားကိုမောင်းသွားပါတယ်။နှုံတောင်းမရောက်ခင်လမ်းတော်ဝဲမှာတမကိုကိုလက်အောက်ခံခမ်းမရလေးရတဆက်ခွန်တပ်ဖွဲ့က လမ်းမပေါ်မှာစောင့်ဆိုင်ပြီးတော့ဦးညီလာကိုကာရခိုင်ပါတယ်။မောင်းလာတဲ့ကားအရှိန်ကချက်ချင်းမရက်တန်းနိုင်လို့မြမစစ်တပ်ကကားကိုတနက်နဲ့ပြစ်ကတ်ခဲ့ပါတယ်။ထိုပြစ်ခတ်မှုကြောင့်ကားဆရာဦးညီလာဂျီဆန်ထိမှန်ပြီးဒဏ်ရာရရှိခဲ့ပါတယ်။ဒဏ်ရာရရှိတဲ့ကားဆရာကိုမြမစစ်တပ်ကထပ်မံပြီးငွေအသေးအမှတ်တောင်းခဲ့သေးတယ်လို့သိရပါတယ်။ဂျီဆန်ဒဏ်ရာရရှိတဲ့ ဦးညီလာဟာမူဆယ်ပြည်သူ့ဆေးရုံမှာစေကူတမှုခံယူလျက်ရှိနေပါတယ်။